Peter's Channel စာဖတ်သူရွတ်တန်တိုင်းကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအတွက်စိတ်ဝင်စားဖွယ်ရတဲ့ဘုဒ္ဓရယဝေယသတင်းတွေကိုနေ့စဉ်ထုတ်သတင်းစာတွေကနေကောက်နှုတ်တင်ဆက်ပေးနေတဲ့မင်္ဂလာပါအစီအစဉ်ကနေကြိုဆိုလိုက်ပါရရှင်။ဒီနေ့မင်္ဂလာပါအစီအစဉ်မှာဆိုရင်တော့ပရိသတ်တွေအားလုံးကိုပထမဆုံးပြောပြပေးခြင်းတဲ့သတင်းကတော့မြန်မာလင်းသတင်းစာမှာပါဝင်တဲ့အန်နီညိုကြောင့်နွေရာသီကာလတွင်မြန်မာနိုင်ငံ၌ကျုံတွေ့လာနိုင်သည့်အခြေအနေများအတွက်ကြိုတင်ပြင်ဆင်နိုင်ရန်အကြံပြုဆိုတဲ့သတင်းပဲဖြစ်ပါရရှင်။2015ခုနှစ်ဒီဇင်ဘာလလယ်အတွင်းအီကွေဒါအနီးရှိအပူပိုင်းပစိဖိတ်သမုဒ္ဒရာအရှေ့လယ်ပိုင်း East Central Tropical Pacific Ocean ရဲ့ပင်လယ်မျက်နှာပြင်အပူချိန်ဟာအားကောင်းသောအယ်နီညိုဖြစ်နိုင်တဲ့အဆင့်အထိပူနွေးခဲ့ပါတယ်။ခန့်မှန်းချက်များအရအဆိုပါပစိဖိတ်သမုဒ္ဒရာမှာ2015-2016ခုနှစ်ဒီဇင်ဘာ-ဇန်နဝါရီ-ဖေဖော်ဝါရီ3လပြည့်မျှပင်လယ်မျက်နှာပြင်အပူချိန်ဟာအားကောင်းဆုံးအယ်နီညိုအဆင့်ကိုရောက်ရှိအောင်ပူနွေးနိုင်တဲ့အတွက်1950ပြည့်နှစ်မှာ2014ခုနှစ်အတွင်းဖြစ်ပေါ်ခဲ့တဲ့နီညိုဖြစ်စဉ်များအနက်အားကောင်းဆုံးဖြစ်ခဲ့တဲ့1982 1983 1982 1983နဲ့1996 1998ခုနှစ်တို့ထက်ပုံမအားကောင်းသောအယ်နီညိုဖြစ်ပေါ်လာနိုင်တယ်လို့သိရပါဗျာ။အနီညိုဖြစ်စဉ်ဟာ2016ခုနှစ် Mesh April May လကုန်အထိဆက်လက်ဖြစ်ပေါ်နိုင်ပြီးတဖြည်းဖြည်းအားလျော့သွားနိုင်ကြောင်းနိုင်ငံတကာမိုးလေဝသနှင့်ရာသီဥတုခန့်မှန်းရေးဘဟုဌာနများမှထုတ်ပြန်အသိပေးထားပါသည်။မိုးရွာသောမှုများအနေနဲ့တပြီလုံးမှာရွာသွန်းမြင်းမိုးရေချိန်အောက်လျော့နေနိုင်ပြီးတေချာမှုရာခိုင်နှုန်း20ရာခိုင်နှုန်းမှ30ရာခိုင်နှုန်းတေချာမှုရှိတဲ့ဒေသတွေကတော့စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ကချင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တို့ဖြစ်ပါသည်။50ရာခိုင်နှုန်းအထိတေချာမှုရှိတဲ့ဒေသတွေကတော့ပဲခူးတိုင်းဒေသကြီး၊အေရီတိုင်းဒေသကြီး၊ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်း၊ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့ဖြစ်ကြပါတယ်။60ရာခိုင်နှုန်းအထိတေချာမှုရှိတဲ့ဒေသတွေကတော့ရန်ကုန်တိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့အမွန်ပြည်နယ်တို့ဖြစ်ကြပါတယ်။နေပူချိန်များအနေနဲ့တပီလုံးမှာပြင်းမြအပူချိန်ပုံမှန်အပူချိန်ထက်ပိုနိုင်ပြီးတေချာမှုရာခိုင်နှုန်း60ရာခိုင်နှုန်းမှ80ရာခိုင်နှုန်းရှိတဲ့ဒေသများမှာစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တို့ဖြစ်ကြပါတယ်90ရာခိုင်နှုန်းမှ100ရာခိုင်နှုန်းထိတေချာမှုရှိတဲ့ဒေသတွေကတော့နေပြည်တော်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့ဖြစ်ကြပါရရှင်တို့ဖြစ်ပါ၍2016ခုနှစ်နွေရာသီကာလများမှာအယ်နီညိုဖြစ်စဉ်ရဲ့အကျိုးသက်ရောက်မှုကြောင့်မိုးရွာသွန်းမှုလျော့နေခြင်းနွေရာသီတွင်အပူချိန်မြင့်မားခြင်းစတဲ့ရာသီဥတုအခြေအနေတွေဖြစ်ပေါ်လာနိုင်ပြီးတော့ပူပြင်းခြောက်သွေ့ခြင်းရေရှားပါခြင်းနဲ့အပူကြောင့်ဖြစ်ပေါ်နိုင်တဲ့ကျန်းမာရေးဆိုင်ရာပြဿနာတွေကိုကြုံတွေ့ရနိုင်ပါတယ်။ဒါအပြင်စိုက်ပျိုးရေးအစားအစာဖူလုံရေးစိုက်ပျိုးရေးရရှိရေးရေပေးဝေရေးတောက်သုံးရေးဖူလုံရေးလျှက်စင်မီရရှိရေးကျန်းမာရေးငှားလုပ်ငန်းရေချောင်းသွားလာရေးခီးသွားလုပ်ငန်းစတဲ့ခဏတွေမှာအသက်ရောက်မှုတွေရှိနိုင်တဲ့အတွက်ကြိုတင်ပြင်ဆင်ကြပါရန်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကအကြံပြုထားချက်ကိုဖော်ပြလိုက်ပါတယ်ရှင်ဆက်လက်ပြပြပေးချင်တာကတော့ကျေးမုံသတင်းစာမှာအပါဝင်တဲ့ပုပ္ပသီရီတွင်စာဖတ်ချိန်မြင့်တင်ရေးပွဲတော်ဖွင့်ပွဲကျင်းပဆွဲသတင်းဖြစ်ပါတယ်ပြည်အောင်စုနယ်မြေနေပြည်တော်ဥတ္တရခရိုင်ပုပ္ပသီရီမြို့နယ်မှာပြည်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနနဲ့အခြေခံပညာဦးစီးဌာနတို့ပူးပေါင်းပြီးတော့စာဖတ်ချိန်မြင့်တင်ရေးအခမ်းအနားကိုအမတ်7အခြေခံပညာအထက်တန်းကျောင်းအစည်းအဝေးခန်းမှမှကျင်းပခဲ့ပါတယ်ကနမာမတ်7အခြေခံပညာအထက်တန်းကျောင်းမှအကျောင်းသားအကျောင်းသူများကမြမအကျောင်းတချင်းကိုတည်ဆူဖြော်ပြဖွင့်လှစ်ပြီးတော့ကြံကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနရုံးချုပ်ခိတ္တညွန်ကြားရေးမှူးဦးကျော်စင်ကစာဖတ်ချိန်မြင့်တင်ရေးအတွက်နိုင်ငံတော်မှအရှိန်အဟုန်မြင့်ဆောင်ရွက်လျက်ရှိရာအခြေခံကျောင်းများမှအကျောင်းသားအကျောင်းသူတွေကိုအသိပညာပေးဟောပြောခြင်းပြိုင်ပွဲများကျင်းပပေးခြင်းကိုရှင်းလင်းပြောပြခဲ့ပါတယ်ရှင်ဆက်လက်ပြီးတော့တက်ရောက်လာကြတဲ့သူတွေကအုတ်တရခိုင်ပြည်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှပြသထားတဲ့အသိပညာပေးနိုင်ရန်ကတ်စာဆောင်တွေနဲ့ဓာတ်ပုံတွေကိုလှည့်လည်ကြည့်ရှုခဲ့ကြပြီးတဲ့နောက်မှာတော့အခြေခံပညာအထက်တန်းအဆင့်နဲ့အလယ်တန်းအဆင့်စာစီစာကုန်းပြိုင်ပွဲကိုကျင်းပခဲ့ရာကျောင်းသားကျောင်းသူ40ဦးကပါဝင်ရှင်ပြိုင်ခဲ့ကြပါတယ်ဆိုပါစာဖတ်ချိန်မြင့်တင်ရေးပွဲတော်ကိုဇန်နဝါရီလ25ရက်နေ့ကနေ28ရက်နေ့အထိစာစီစာကုန်းပြိုင်ပွဲ၊ကြော်ရန်စကားပြောပြိုင်ပွဲ၊ကဗျာရွတ်ဆိုပြိုင်ပွဲနဲ့စာပေဟောပြောပွဲတွေကိုပြုလုပ်ဆောင်ရွက်ခဲ့ကြရလို့သိရပါတယ်ရှင်။နောက်ထပ်ပြောပြပေးချင်တာကတော့ပြည်မြန်မာသတင်းစာမှာပါဝင်တဲ့မြန်မာနိုင်ငံတွင်နောက်ထပ်3ရက်ခန့်အေးနေအောင်မြည်ဟုဆိုဆွဲသတင်းဖြစ်ပါတယ်။အရှိအာရှအေးလိုင်းကြောင့်မြန်မာနိုင်ငံတွင်ဆောင်းရာသီ၌အချိန်အခါမဟုတ်မိုးရွာသောမီရောလေမြင့်တွေတိုက်ခတ်ခဲ့တဲ့ဖြစ်စဉ်တွေဟာနောက်ထပ်အနည်းဆုံး၃ရက်ခန့်အထိတော့ဆက်လက်ဖြစ်ပေါ်နိုင်ခြေရှိတယ်လို့မိုးလေဝသပညာရှင်ဒေါက်တာထွန်းလွင်ကသုံးသပ်ပြောပြခဲ့ပါဗျာ။
တရုတ်ပြည်ထဲမှာရှိနေတဲ့လေပြည်အားနဲ့ရောင်းကအကောက်ပြီးတော့ဝင်လာတာပါလေအေးတွေကတော့တရုတ်ပြည်ဘက်ကဝင်လာတာပါပဲဟိုဘက်မှာလည်းတအားအေးတယ်ဒီလိုမျိုးလေးတွေကတော့အရှိရှောက်တွေ့ရအောင်ပါဒီနှစ်ကတော့အယ်နီညိုနှစ်ဖြစ်နေတာကိုပုံမှန်မဟုတ်တဲ့ရာသီဥတုကတော့တွေ့ရအောင်ပါဖြစ်ပါတယ်ပိုအေးဖို့တော့တိတ်မရှိတော့ပါဘူးပိုပူဖို့ပဲရှိတော့တယ်အခုအေးတာကအဆောင်တွင်းလည်းဖြစ်လို့ဒီအတိုင်းရှိနေမှာပါမိုးလည်းရွာနိုင်ပါသေးတယ်အပူချိန်ကတော့နည်းနည်းရော့ချိန်ရော့အောင်ပါဆိုပြီးတော့ရှင်ကဆက်လက်ပြောပြခဲ့ပါတယ်လက်ရှိမိုးရွာသွန်းမှုဖြစ်ပေါ်ရခြင်းဟာတရုတ်ပြည်မှာကြီးကုန်းတွင်မှအရှိမြောက်လေအေးတွေကမြန်မာနိုင်ငံအရှိဘက်ထိုင်းနိုင်ငံအတွင်တိုးဝင်လာတဲ့အတွက်မြန်မာနိုင်ငံအရှိပိုင်းဒေသတွေမှာလေဒုမငြိမ်မသက်ဖြစ်ရာကနေမိုးဒိန်တွေဖြစ်ပေါ်ပြီးတော့မိုးရွာသွန်းမှုတွေဖြစ်ပေါ်နေခြင်းဖြစ်တယ်လို့ဥထုံးလင်ကပြောပြခဲ့ပါတယ်မိုးလေဝသပညာရှင်ဦးထွန်းလင်ကလည်းလက်ရှိရွာသွန်းနေတဲ့မိုးဟာ25ရက်နေ့ကစပြီးနောက်ထပ်5ရက်အထိမြန်မာနိုင်ငံအရှေ့ဘက်ပိုင်းဒေသတွေမြန်မာနိုင်ငံအလယ်ပိုင်းနဲ့မြဝကျွန်းပေါ်ဒေသတွေမှာမိုးအနည်းငယ်ရွာနိုင်ကြောင်းမိုးရေချိန်ပမာဏမှာအနည်းဆုံးတစ်လက်မခန့်နဲ့တစ်လက်မအောက်ရွာနေနိုင်ကြောင်းပြောပြခဲ့ပါတယ်ရှင်။နောက်ထပ်ပြောပြပေးချင်တာကတော့ဒီမိုကရေစီတူရေးသတင်းစာမှာပါဝင်တဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာပညာသင်စုမြန်မာနိုင်ငံသား3ဦးရရှိဆိုတဲ့သတင်းဖြစ်ပါတယ်။ပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာနိုင်ငံတကာအဖွဲ့အစည်းတစ်ခုဖြစ်တဲ့ကမ္ဘာလုံးဆိုင်ရာတဘာဝပတ်ဝန်းကျင်ရန်မုံငွေအဖွဲ့ WWF မြန်မာရဲ့ EFN ရန်မုံငွေအစီအစဉ်မှပေးအပ်တဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာပညာသင်စုကိုမြန်မာနိုင်ငံသား3ဦးကိုရွေးချယ်ပေးအပ်ခဲ့လို့သိရပါတယ်မြန်မာနိုင်ငံဟာကမ္ဘာပေါ်မှာဇီဝမျိုးစုံမျိုးကွဲအပေါ်အများဆုံးနဲ့အကြေရဗေဒအရအကျိုးဖြစ်ထွန်းမှုအမြင့်ဆုံးနိုင်ငံတွေထဲမှာတနိုင်ငံဖြစ်ပါတယ်။ဒါပေမဲ့မြန်မာနိုင်ငံသားများအနေနဲ့နိုင်ငံအတွင်းမှာပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာပညာရပ်တွေကိုလေ့လာနိုင်မှုအခွင့်အလမ်းတွေနည်းပါးလျက်ရှိတဲ့အတွက်ကြောင့် Education for Nature EFN ရန်မုံငွေအစီအစဉ်ကနေပြီးတော့ပညာသင်စုများပေးပြီးကျောင်းသားတွေကိုအခွင့်အလမ်းများရယူစေပြီးမိမိနိုင်ငံမှာပြည်လဲတာဝန်ထမ်းဆောင်နိုင်မှုအဆောင်ရွက်ပေးခြင်းဖြစ်တယ်လို့ WWF မြန်မာရဲ့သတင်းထုတ်ပြန်ကြအရသိရပါတယ်ရွေးချယ်ခံရသူ3ဦးမှာဂျပန်နိုင်ငံတိုကျိုတက္ကသိုလ်မှာဒေါ်တင်းတင်းတွေက River Improvement အထူးပြုပါရဂူဘွဲ့တင်နဲ့ဥပြည့်စုံဆိုက Environmental Education အထူးပြုမဟာဘွဲ့တင်နဲ့ထိုင်းနိုင်ငံ ASEAN Institute of Technology မှာ Agriculture and Aquatic Resource Management အထူးပြုမဟာဘွဲ့တင်နဲ့များတက်ရောက်ကြမှာဖြစ်တယ်လို့သိရပါတယ်အစိုးရမြန်မာကျောင်းသားတအုံဟာဂျပန်နိုင်ငံနဲ့ထိုင်းနိုင်ငံတို့မှာမြေကျောင်းထိန်းသိမ်းစောင့်ရှောက်ရေးရေရွက်ပစ္စည်းမွေးမြူထုတ်လုပ်ရေးလုပ်ငန်းစီမံခန့်ခွဲရေးနဲ့သဘာဝပတ်ဝန်းကျင်ဆိုင်ရာပညာရေးဘာသာရေးအသီးသီးကိုလေ့လာဖို့အတွက်ပညာသင်စုများကိုအပြည့်အဝရရှိကြမှာဖြစ်ကြောင်းရှင်တို့ဟာဂျပန်နိုင်ငံနဲ့ထိုင်းနိုင်ငံတို့မှာပါရဂူဘွဲ့တန်တန်းနဲ့မဟာဘွဲ့တန်တန်းများကိုတက်ရောက်နိုင်မှာဖြစ်ကြောင်းသိရှိရပါတယ်ပညာသင်စုရရှိထားတဲ့သူတွေဟာ2016ခုနှစ်ဒီဇင်ဘာလနောက်ဆုံးထားပြီးတော့မိမိတို့လျှောက်ထားတဲ့ကျောင်းတွေမှာစတင်ပညာသင်ကြားကြရမှာဖြစ်ပြီးတော့ WWF မြန်မာအနေနဲ့လာမယ့်နှစ်တွေမှာလည်းသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာပညာသင်စုတွေပေးနိုင်ဖို့ဆောင်ရွက်လျက်ရှိရလို့သိရပါတယ်ရှင်။ဆက်လက်ပြောပြပေးချင်တာကတော့စံတော်ချိန်သတင်းစာမှာပါဝင်တဲ့စာပေချက်သူများအဖွဲ့စာပေနှင့်ပရဟိတကွန်ရဲ့အလွတ်တန်းဝိတုတ္တပြိုင်ပွဲဆုရရှိသူများကြေညာဆိုတဲ့သတင်းဖြစ်ပါတယ်ရှင်။စာပေချက်သူများအဖွဲ့စာပေနှင့်ပရဟိတကွန်ရဲ့ပြည်လဲတီထောင်စဉ်နှစ်နှစ်ပြည့်အမေနေ့နဲ့နှစ်ပတ်လည်အထိမ့်မတ်ဖြစ်အလွတ်တန်းဝိတုတ္တပြိုင်ပွဲကိုပြုလုပ်ခဲ့ပြီးတော့စကားတင်၁၀ဦးမှပြည်လဲရွေးချယ်ခဲ့တဲ့အဆုရရှိသူ၅ဦးစီးရင်ကိုကြေညာခဲ့ပါတယ်။ဆုရရှိသူများကရှာယူခွင့်မရှိသောလေပြင်းများဖြင့်မန်ဟုံးကပထမနေတိပန်းလေးလန်းစေခြင်းဖြင့်ချိုထွေးကူမဲကဒုတိယဝဲတောက်ရံမလို့သည့်ဘဝအားစေဖြင့်မြက်သွေးချေကတတရာစစ်တလင်းမှချက်ချင်းဖွဲ့မြေစာဖြင့်အေးအေးဥက္ကလာကနှစ်သိမ့်စုတက်နောင်တမဲ့ဏီကုံဖြင့်အမေသားကနှစ်သိမ့်စုနှစ်တို့ကိုရရှိခဲ့ကြပါရယ်ဆုရဆောင်မှုများနဲ့ဆက်လင်းပြီးတော့စာရေးဆရာအချော်တော်တညင်မောင်မဦးဦးစောဝင်းဖိုးစောတညင်ပီတိပေကြီးနဲ့မြင့်မြက်အောင်ရင်တို့ကမုဒိတာစကားတွေပြောဆိုပေးခဲ့ကြပါရယ်ရှင်ဒီနေ့မင်္ဂလာပါစီစဉ်ကနေပြည်သူတွေအားလုံးကိုနောက်ဆုံးအနေနဲ့ပြောပြပေးသွားမယ့်သတင်းကတော့ The Voice သတင်းစာမှာပါဝင်တဲ့အင်းအားကံမောင်ပေါ်ရင်မူရရန်ကားသူများကိုအချိန်နဲ့တပြေးညီစောင့်ကြည့်ဖမ်းဆီးအရေးယူသွားမည်ဆိုတဲ့သတင်းဖြစ်ပါတယ်ရန်ကုန်မြို့တော်ရဲ့အပန်းဖြေရာနေရာတစ်ခုဖြစ်တဲ့အင်းအားကံမောင်ပေါ်မှာအများပြည်သူအနှောက်အယှက်ဖြစ်စေနိုင်တဲ့မူရရန်ကားသူတွေကိုအချိန်နဲ့တပြေးညီစောင့်ကြည့်အရေးယူသွားမှာဖြစ်တယ်လို့ရန်ကုန်မြို့တော်စီပင်သားရေးကော်မတီအင်ဂျင်နီယာဌာနလမ်းနှင်တံတားမှအကြီးတန်းအရာရှိတဦးကပြောကြားလိုက်ပါတယ်ဆိုပါအင်းအားကံမောင်ပြည်လန်းဘတ်ချန်နဲ့ကဘာအီးဖျားလန်းဘတ်နှစ်ခုလုံးမှာစောင့်ကြည့်အရေးယူနိုင်ရေးအတွက်ကို CCTV ကင်မရာများတပ်ဆင်ထားကြောင်းရင်းကင်မရာများမှတပ်ဆင်ပြည်သူများအပန်းဖြေရာမှာစိတ်အနှောက်အယှက်ဖြစ်စေမဲ့မူးယစ်ရန်ကားခြင်းအော်ဟစ်ဆဲဆိုခြင်းများလှုပ်ဆောင်သူများနဲ့ဇုံတွဲများမဖွဲ့မရနေထိုင်မှုများကိုလည်းသက်ဆိုင်ရာက24နာရီစောင့်ကြည့်အရေးယူသွားမှာဖြစ်တယ်လို့၎င်းကရှင်းပြခဲ့ပါတယ်
2015ခုနှစ်ဒီဇင်ဘာလကပြည်လမ်းဘက်အချက်မှာ CCTV ကင်မရာများကိုစတင်စောင့်ကြည့်ခဲ့တော့လေအများပြည်သူကိုအနှောက်အယှက်ဖြစ်စေရန်လှုံ့ဆော်မှုများတစုံတရာမတွေ့ရသေးကြောင်းရန်ကုန်မြို့တော်စစ်ပင်သားရဲကော်မတီအင်ဂျင်နီယာဌာနလမ်းနှင့်တံတားထံမှသိရပါတယ်ရှင်အင်းအားကံမောင်မှာလုံခြုံရေး CCTV ကင်မရာတွေတပ်ဆင်ခြင်းလုပ်ငန်းကိုတိုင်းဒေသကြီးအစိုးရရဲ့ညွှန်ကြားချက်ဖြင့်2015ခုနှစ်စက်တင်ဘာလမှာအင်းအားကံမောင်ပြည်လမ်းဘက်ချမ်းမှာတပ်ဆင်ခဲ့ကြောင်းလက်တလောတွင်ကဘာရေးဖျားလမ်းဘက်ချမ်းရှိအင်းအားကံမောင်ကိုလည်းထပ်မံတပ်ဆင်လျက်ရှိပြီးတော့စောင့်ကြည့်မှုများလုပ်ဆောင်နေကြောင်းအင်ဂျင်နီယာဌာနလမ်းနှင့်တံတားထံမှသိရပါသည်အင်းအားကံမောင်များဟာအခမဲ့အပန်းဖြေနိုင်တဲ့နေရာတစ်ခုဖြစ်ပြီးတော့လူကြီးလူငယ်မိွေလာရောက်အပန်းဖြေခြင်းကိုလက်လှုပ်ရှားမှုအကစားလှုပ်ဆောင်နေများလှုပ်ဆောင်တဲ့နေရာတစ်ခုဖြစ်ကြောင်းရန်ကုန်မြို့တော်စီမံသားရေးကော်မတီပန်းဥယျာဉ်နဲ့အကစားခွင့်များဌာနထံမှသိရပါတယ်ရှင်။ပရိသတ်များရှင်ခုဆိုရင်တော့ပရိသတ်များအတွက်စိတ်ဝင်စားဖွယ်ရနဲ့ဘူတုဒ္ဓရဝေယသတင်းတွေကိုရွေးချယ်ချက်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။သတင်းများကိုအသုံးပြုခွင့်ပေးပါတော့နေ့စဉ်ထုတ်သတင်းစာများကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။တ िश ူအားပေးနေကြတဲ့ပြည်သူများအားလုံးလည်းကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာပြီးမင်္ဂလာရှိတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။